အသက်18-19ရှိတဲ့တင်းနေကြတယောက်အနေနဲ့ဝင်ငွေကောင်းတဲ့အလုပ်ရဖို့ဘယ်ဟာကအရေးကြီးဆုံးလဲအဲ့တော့ကိုကလမ်းပြောင်းနေတယ်ဆိုရင်ဝင်ငွေလမ်းကြောင်းကောင်းမှုနေတဲ့ဘာလို့အောင်မသိဘူးဆိုပြီးတော့ struggle ဖြစ်နေလိမ့်မယ်ဒါပေမဲ့အဲ့ဒါစိတ်မပူနဲ့အဲ့ဒီ teenager အရွယ်မှာကျွန်တော်တို့လည်းဖြစ်ခဲ့တယ်ကျွန်တော်ဆိုကြောင်းတက်နေတော့မှရှိသေးတယ်ဒါပေမဲ့ကျွန်တော်အခုပြောပြတဲ့အကြောင်းအရာကမိတ်ဆွေလောက်ရဖို့ပဲဖြစ်ဖြစ်ကိုယ်ပိုင် business လုပ်မှဖြစ်ဖြစ်အများကြီးအကျိုးရှိသွားလိမ့်မယ်ဆိုတော့ကျွန်တော်ပထမဗီဒီယိုမှာပြောခဲ့တဲ့ဘာစိတ်ဝင်စားလဲဆိုတာဒီမှာအရေးကြီးလာပြီကိုစိတ်ဝင်စားတာကိုတကယ်ကြိုးကြိုးစားစားလုပ်မယ်ဆိုရင်စိတ်ဝင်စားတာလုပ်တာထက်ဆိုင်ပို့ပြီးတော့ရလက်ပိုကောင်းတယ်အဲ့တော့ရလက်ကောင်းရင်ဝင်ဝင်ပိုကောင်းနိုင်တယ်ဥပမာကျွန်တော်တော့ဆိုရင်ဘာစိတ်ဝင်စားလဲမသိသေးခင်တုန်းကအကုန်လုံးလိုက်စမ်းကြည့်ဘူးတယ်ကျွန်တော်အမှုပညာပိုင်းလဲစမ်းတယ်ကျွန်တော် sales and marketing ပိုင်းလဲလုပ်တယ်ကျွန်တော် engineer လဲကျောင်းတက်တယ်နောက်ဆုံးကိုယ်ပိုင် business မှာစတင်တဲ့ဟာနဲ့ညင်သွားတာအခုကတော့ဒီလိုမျိုး video ဖန်တီးရတာအမြဲစိတ်ဝင်စားတယ် seminar တွေပြောတယ်ဝေမျှတာတွေစိတ်ဝင်စားတာပေါ့ဆိုတော့ကျွန်တော်စိတ်ဝင်စားတဲ့ຢာတွေအားလုံးကကျွန်တော်ဒီနေ့ဒီချိန်ဖြစ်လာအောင်တိဆောက်ပေးခဲ့တာဥပမာအခုဒီ video ရိုက်တယ် video editing ဆိုတဲ့ကိစ္စကကျွန်တော်တချင်းဆိုခဲ့တော့เนาะကျွန်တော်တချင်းဆိုခဲ့ဘူးတယ်အဲ့တုန်းကကျွန်တော်ကိုယ့်အကို MTV ရိုက်ဖို့အတွက်ကိုအဲ့ဒါကိုလေးလာရင်းနဲ့မှတက်သွားတဲ့ဟာအဲ့ဒါ2009ခုနှစ်တုန်းကဆိုတော့အဲ့ skill တွေအကုန်လုံးကtransfer လုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီချိန်မှာကျွန်တော်တို့အလုပ်လုပ်ရတာအများကြီးအဆင်ပြေလာတယ်အဲ့တော့မိတ်ဆွေကဘာစိတ်ဝင်စားလဲအဲ့ဒါလည်းအရေးကြီးတယ်ဗျဒါပေမဲ့စိတ်ဝင်စားတဲ့ဟာလည်းအများကြီးရှိတယ် skill တွေကိုလည်းတိဆောက်ထားတယ်တချို့ဆိုရင်20-25ဝန်းကျင်မှာအဆင်ပြေနေတယ်လို့ထင်ရပေမဲ့ရတဲ့ဝင်ငွေကအကန့်အသတ်လေးတွေရှိနေတယ်ဆိုရင်အဲ့ဒါကိုဘယ်လိုဖြေရှင်းမလဲဒါလည်းနောက်ထပ်ကိစ္စတစ်ခုเนาะဥပမာကိုက10သိန်းရနေတယ်သိန်း20ရကျင်တယ်သိန်း30ရကျင်တယ်သိန်း50ရကျင်တယ်သူများတွေရာနဲ့ချီရတယ်ကိုဘယ်လိုလုပ်မလဲအဲ့ဒါကိုကျွန်တော်နောက်ထပ်ဗီဒီယိုမှာဆက်ပြောပြပေးသွားပါမယ်နောက်ဗီဒီယိုကျွန်တော်ရဲ့ TikTok account ထဲမှာတင်ထားတယ်เนาะ profile လေးနှိပ်ပြီးတော့ဝင်ကြည့်ပေးပါ